ရွှေခန္ဓာဓမ္မမိတ်ဆွေများအားလုံးဘုရားသခင်ကောင်းချီးပေးပါစေလို့ဆုတောင်းပေးပါတယ်။ရွှေခန္ဓာအစီအစဉ်ကနေအသက်ရှင်တဲ့ဘုရားသခင်နှုတ်ကပတ်တော်ကိုကျွန်တော်တစ်ဖန်ပြန်လည်ပြီးတော့ဝေငါခွင့်ထုတ်လွှင့်ခွင့်ရတဲ့အတွက်လည်းဝမ်းသာပါတယ်။စောင့်မျှော်နားထောင်ခံယူခွန်အားယူတဲ့ဓမ္မမိတ်ဆွေများအားလုံးကိုလည်းအထူးကျေးဇူးတင်တယ်ဆိုတာရွှေခန္ဓာအစီအစဉ်ကနေပြီးတော့ကျေးဇူးတင်စကားပြောချင်ပါတယ်။အသက်ရှင်တဲ့ဘုရားခင်နှုတ်ကပတ်တော်ကိုဒီနေ့အတူတကွဆင်ခြင်ဖို့ရန်အတွက်တရားသူကြီးမတ်စာအခန်းကြီး16ထဲကအကြောင်းတရားကိုဒီကနေ့အနည်းငယ်ဝေငါသွားမှာဖြစ်ပါတယ်။တရားသူကြီးမတ်စာအခန်းကြီး16လေ့လာကြည့်တဲ့အခါမှာခွန်အားကြီးတဲ့ပုဂ္ဂိုလ်တယောက်အကြောင်းကျွန်တော်တွေ့ရတယ်။အဲ့ဒီပုဂ္ဂိုလ်ဟာရှန်ဆုံလို့ခေါ်ပါတယ်။ရှန်ဆုံဟာဖျားရွေးကောက်တဲ့သူဖြစ်တယ်ဆိုတာတရားသူကြီးမတ်စာအခန်းကြီး16ထဲမှာကျွန်တော်တွေ့ရတယ်။ဖျားရွေးကောက်ထားတဲ့သူဖျားခွဲခတ်မှတ်သားတဲ့သူနာဇရီလူလို့ခေါ်ပါတယ်။အဲ့တော့ဒီနာဇရီလူဟာဖျားသခင်တည်တံ့ခွဲခတ်မှတ်သားထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဖျားသခင်သူ့ဘက်မှာလည်းရှိတယ်။ဖျားသခင်ကလည်းဣသရေလလူမျိုးတွေအတွက်အသုံးပြုတယ်။အဲ့လိုအသုံးပြုသောအဖြစ်ဖိလိတိလူနဲ့တပါးအမျိုးသားတွေဟာဣသရေလလူမျိုးကိုလာစော်ကားဖို့လာပြီးတော့ဒုက္ခပေးဖို့ရန်အတွက်လုံးဝမဝတ်မရဲလောက်အောင်ကိုရှိနေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲတော့အီလောက်ခွန်အားကြီးတဲ့ပုဂ္ဂိုလ်ရဲ့အတ္တဟာအပြင်းတန်းမှအစွမ်းခွန်အားရှိတော်လဲအတွင်းနှလုံးသားကအားနေတယ်ဆိုတာကျွန်တော်တွေ့ရတယ်။သူ့ရဲ့အတွင်းနှလုံးသားဟာဘာအတွက်နဲ့အားနေတယ်ဆိုရင်ပြည်ပစာမတွေနဲ့ပျော်ပါတတ်တဲ့သူ့ရဲ့အားနေချက်ကိုကျွန်တော်တွေ့ရတယ်။အဲတော့ဒီပြည်ပစာမတယောက်ပြီးတော့တယောက်သူပြစ်မှားတဲ့အခါသူတတ်မှတ်တဲ့အခါမှာနောက်ဆုံးတော့ဒေလိလဆိုရက်ပြည်တစာမနဲ့သူပြန်ပြီးတော့တွေ့ရတယ်တရားသူကြီးမတ်စာအခန်းကြီး16အငယ်4ကိုကြည့်တဲ့အခါမှာအဲ့ဒါကိုကျွန်တော်တွေ့ရတယ်ဒီအခါမှာဣသရေလလူမျိုးကိုမနိုင်တဲ့ဖိလိတိလူမျိုးတွေကအဲ့ဒီပြည်တစာအမျိုးသမီးစီကိုချင်းကပ်ပြီးတော့ငါတို့ငွေအများကြီးပေးမယ်ရှန်ဆုံခွန်အားကြီးနေတာဟာဘယ်အရာလဲဆိုတာမေးပေးပါငါတို့ငွေ71ပိတ်တာပေးပါမယ်ဆိုပြီးတော့အငယ်ငားမှာဖိလိတိနိုင်ငံကိုအုပ်ချုပ်တဲ့ရှင်ဘရင်မင်းကိုတိုင်ကဒီအမျိုးသမီးစီကိုချင်းကပ်ပြီးတော့ဒီလိုချော့မော့ပြီးတော့အားကိုးတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒီငွေပမာဏအတိုင်းတာဆိုရင်ဒီကနေ့သိန်းပေါင်း1000နဲ့ချီပြီးတော့တန်ဖိုးကြီးမာတာဖြစ်ပါတယ်အဲ့တော့ဒီအမျိုးသမီးကလည်းရှန်ဆုံကိုချစ်တာထက်ငွေကိုပိုချစ်တော်သူဖြစ်သောကြောင့်ရှန်ဆုံကိုမင်းရဲ့ခွန်အားဟာဘယ်အရာပေါ်မှာတည်တယ်လဲဆိုပြီးတော့အကျဉ်းချင်းမေးမြန်းတယ်ဆိုတာတွေ့ရပါတယ်။တခါမေးမြန်းတယ်ရှန်ဆုံကသူ့ကိုပြောပြတယ်လိမ့်တယ်ဖိလိတိလူတွေကလာဖမ်းတယ်ဒါပေမဲ့လုံးဝမရပါဘူး။နောက်တစ်ချိန်ထပ်ပြီးတော့မှဒီအမျိုးသမီးစီကိုချင်းကပ်တဲ့ချောင်းမြောင်းပြီးတော့ဒီအမျိုးသမီးတွေကအမျိုးသမီးကလည်းအမတန်မှငွေတက်မဲ့တော်သူဖြစ်တော့ကြောင့်ဟန်ဆောင်ပြီးတော့ဒီချစ်တဲ့အတွက်နောက်ဆုံးတော့ရှန်ဆုံကိုအတနာခံပြီးတော့ပြောပြပါမင်းရဲ့ခွန်အားကဘယ်မှာတည်တယ်လဲဒီလောက်အကျဉ်းချင်းဒီလောက်ထောင်ကျောက်ထဲမှာဒီအမျိုးသမီးထောင်ထားတယ်ဆိုတာနားမလည်ပဲနဲ့သူ့ရဲ့အသွေးအသားတက်မဲ့အားနည်းမှုကြောင့်မလို့သူရဲ့လျှို့ဝှက်ချက်ဘုရားသခင်ပေးထားတဲ့အစွမ်းခွန်အားရဲ့လျှို့ဝှက်ချက်ကိုဒီပိဒဇာမကိုပြောပြလိုက်တဲ့အခါမှာနောက်ဆုံးတော့သူအဖမ်းခံရတယ်မျက်စိတွေအဖောက်ခံရတယ်နောက်ဆုံးတော့သူဟာလူတွေရဲ့ကဲ့ရဲ့ခြင်းလောင်ပြောင်ခြင်းရှုံချခြင်းကိုလည်းခံရတယ်ဆိုတာကျွန်တော်တို့ဘုရားသူကြီးမတ်စာအခန်းကြီး16ထဲမှာဝန်းနေဖော်ရတွေ့ရပါတယ်နောက်ဆုံးပြောရမယ်ဆိုရင်သူရဲ့ဘဝကအဆုံးမလစွာနဲ့သူ့ရဲ့တတ္တဟာဆုံးရှုံးသွားတယ်အဆုံးတက်သွားတယ်ဆိုတာကျွန်တော်တွေ့ရပါတယ်သူ့ရဲ့ခွန်အားသူ့ရဲ့အစွမ်းကိုဖယားသခင်ပေးထားတော်လဲဖယားသခင်အတွက်အသုံးမချဘဲသူ့ရဲ့ပျော်ပါခြင်းအတွက်အသုံးချလိုက်တဲ့အခါမှာနောက်ဆုံးတော့ဖယားဘုန်းတော်မထင်ရှားဘဲသူ့ရဲ့တတ္တဆုံးရှုံးသွားတာပဲအဖတ်တင်တယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒီကနေ့မြောက်များစွာသောယုံကြည်သူတွေခွန်အားရှိတယ်ဘုရားသခင်ခွန်အားပေးတယ်ဘုရားသခင်အစွမ်းပေးတယ်အဲ့ဒီဘုရားသခင်ပေးတဲ့အစွမ်းအဲ့ဒီဘုရားသခင်ပေးတဲ့ခွန်အားကိုဒီကနေ့ယုံကြည်သူတော်တော်များများကလည်းဒီလိုပဲမာယွင်းစွာအသုံးချတာကိုကျွန်တော်တွေ့ရပါတယ်
ငွေကြေးဖျားပေးထားတယ်ဖျားအတွက်တော့မသုံးဘူးတခြားသောအရာတွေအတွက်အသုံးချတယ်ဖျားအတွက်တော့နည်းနည်းပဲလူမယ်ကိုယ့်ရဲ့ဇာတိအတွက်ကိုယ့်ရဲ့တတ်မဲ့မှုအတွက်ယောဂအတွက်တော့အများကြီးသုံးမယ်ဖြုံးမယ်ဆိုတာကျွန်တော်တွေ့ရပါတယ်ပြီးတော့ကိုယ့်ရဲ့အချိန်တွေကိုယ့်ရဲ့စွမ်းအားကိုယ့်ရဲ့ခွန်အားကိုယ့်ရဲ့ပညာကိုလည်းဖျားခင်ပေးထားတော့လဲဖျားအတွက်မသုံးဘူးကိုယ့်ရဲ့အစွမ်းစာတွေဖျားခင်ပေးထားတယ်ဒါမဲ့အဲ့ဒီအရာကိုဘုရားသခင်အတွက်မသုံးဘူးလောကအတွက်သုံးတယ်ဇာတိအတွက်ပြန်သုံးတယ်ဆိုတာကျွန်တော်တွေ့ရအဲ့ဒီလိုအသုံးချတဲ့အတ္တတာကတော့ဝမ်းနဲ့ဆရာကောင်းပါလေဆုံးရှုံးတဲ့ရှန်ဆုံးဆိုတဲ့ခရိယံအတ္တတာနဲ့ပဲတူပါတယ်ချစ်စွာသောမိတ်ဆွေဒီကနေ့နောက်ဆုံးသောကာလမှာသင်ဟာဘုရားဖက်မှာစိတ်အားကြီးတော်လဲသင်ရဲ့အားနည်းချက်ဟာပါလေသင်ရဲ့အတ္တတာဟာဘာအတွက်အသုံးချနေလဲသင်ရဲ့စီးစိမ်နဲ့သင်ရဲ့အစွမ်းအစတွေဟာတင့်ရထာလန်တွေဟာဘာအတွက်သုံးနေတယ်လဲဆိုတာဒီကနေ့ပြန်လဲဆင်ခြင်ဖို့ရန်အတွက်အရေးကြီးပါတယ်။ဒါကြောင့်တရားသူကြီးမတ်စာအခန်းကြီး16နဲ့ဓမ္မမိတ်ဆွေများကိုဒီကနေ့နိုးစော်ပေးချင်တာဖြစ်ပါတယ်။ယောမကျမ်းအခန်းကြီး14မှာတော့တမန်တော်ရှင်ပေါလုကဘာပြောတယ်လဲဆိုရင်အငယ်9နဲ့10မှာငါတို့တွင်အဘယ်သူမြတ်ကိုအဖို့လုံကအသက်မရှင်။အဘယ်သူမြတ်ကိုအဖို့အလုံးမှာမသေးအသက်ရှင်လျင်သခင်ဖျားအဖို့လုံငါရှင်ဤသေလျင်လဲသခင်ဖျားအဖို့လုံငါသေဤလို့ပြောပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့အတ္တဟာဖျားနဲ့ဆိုင်တယ်ဖျားပေးထားတယ်ဖျားပိုင်တယ်ဖျားရဲ့လေကိုရှူတယ်ဖျားဖန်ဆင်းတဲ့ခန္ဓာနဲ့ဖျားပေးတဲ့အတ္တနဲ့အသက်ရှင်တယ်ဖျားဖန်ဆင်းတဲ့အရာကိုစားပြီးတော့ကျွန်တော်တို့လူဘဝဆိုတာရခဲ့တယ်အဲ့တော့ဒီကျေးဇူးတရားကိုနားလည်တဲ့တမန်တော်ရှင်ပေါလုကဘာပြောလဲငါတို့တွင်အဘယ်သူမြတ်ကို့အဖို့အလို့ငါအသက်မရှင်ဘူးကို့ရဲ့ဇာတိအတွက်ကို့ရဲ့တတ်မဲ့ခြင်းအတွက်ကို့ရဲ့အားနည်းမှုအတွက်ဘယ်တော့မှအသက်မရှင်ဘူးတဲ့ကို့အတွက်ဘယ်တော့မှလည်းအသက်မရှင်တယ်လို့သေရင်လဲကို့အတွက်ဘယ်တော့မှမသေဘူးဒီကနေ့လူတွေဟာနိုင်ငံရေးအတွက်အသေးခံရဲတယ်လူမျိုးရေးအတွက်အသေးခံရဲတယ်ကိုယ့်ရဲ့အဥ္စာကိုလည်းနိုင်ငံရေးအတွက်သုံးတယ်လူမျိုးရေးအတွက်လည်းသုံးတယ်စာဝတ်နေရေးအတွက်လည်းသုံးတယ်သို့တော်လည်းဖျားအတွက်မသုံးဘူးတမန်တော်ရှင်ပေါလုရဲ့အသက်တာကိုကြည့်တဲ့အခါမှာတကယ့်ပညာတတ်ဖြစ်တယ်သူခေသူခါမှာသူ့လောက်ပညာတတ်တဲ့သူသူ့လောက်တော်တဲ့သူသူ့လောက်အကျင့်ကောင်းတဲ့သူအစွမ်းရှိတဲ့သူမရှိပါဘူးအဲ့တော့ဘာသာရေးဖက်မှာဒီလိုအစွမ်းရှိတဲ့ပညာရှိတဲ့တမန်တော်ရှင်ပေါလုရဲ့အသက်တာဟာဘာအတွက်ရှင်တယ်လဲ။ဖျားအတွက်ပဲအသက်ရှင်တယ်။ဖျားအတွက်ပဲနောက်ဆုံးတော့သေသွားတယ်ဆိုတာတွေ့ရတယ်။သူ့ရဲ့အစွမ်းသူ့ရဲ့အချိန်သူ့ရဲ့ခွန်အားအလုံးဟာဖျားအတွက်ပဲရှင်ပြီးနောက်ဆုံးတော့သူ့ရဲ့အသက်ကိုဖျားအတွက်ပဲပေးပြီးတော့အသေခံသွားတယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါကြောင့်တမန်တော်ရှင်ပေါလုသူ့ရဲ့ခံစားချက်ခံယူချက်ဒီမှာဖော်ပြထားတဲ့အတိုင်းချစ်စွာသောမိတ်ဆွေဒီအစီအစဉ်ကိုနားထောင်နေတဲ့သင်ရဲ့အတ္တမှာကောဘာအတွက်ရှင်လဲဘာအတွက်သေမှာလဲဆိုတာဒီကနေ့အတ္တဆင်ခြင်ဖို့လိုအပ်ပါတယ်ဖရာသခင်လောကမှာကျွန်တော်ကိုထားတာအလကားထားတာမဟုတ်ပါဘူးအကြောင်းနောက်ဆုံးသောကာလမှာလူတွေအများကြီးသေနေပါတယ်သေနေတဲ့လူတွေအများကြီးကဘာအကြောင်းသေနေလဲဘာအတွက်သေနေလဲကျွန်တော်မသိပါဘူးဒီနေ့ကျွန်တော်အရေးကြီးတာကလောကမှာဖရာသခင်ထားတဲ့တရက်ဖရာသခင်ထားတဲ့တလလေးဟာအတိတ်ပဲရှိစွာဖရာအဖို့လုံကကိုတော့အဖို့လုံကအသက်ရှင်တတ်ဖို့တေရင်တောင်မှကိုတော့နာမအတွက်ဖို့လုံကပဲတေသွားပွင့်ရန်အတွက်ဖြစ်တယ်ဆိုတာသာဝရကာလမှာဖရာသခင်ရှေ့မှာကျွန်တော်အားလုံးဟာဒူးထောက်ရမယ်အားလုံးဟာကျွန်တော်နှုတ်နဲ့သစ္စာခံရမယ်ကျွန်တော်ရဲ့နှုတ်နဲ့ကျွန်တော်ဝန်ခံရမှာဖြစ်တယ်ကျွန်တော်ရဲ့တတ္တကိုဖရာသခင်ကိုယ်တိုင်ကစစ်ကြောစီရင်မှာဖြစ်တယ်ဒါကြောင့်ဘာအတွက်ရှင်တယ်လဲဘာအတွက်သေတယ်လဲဆိုတာကိုယ့်ရဲ့တတ္တကိုဒီကနေ့သေခြင်းရဲ့တစ်ဖက်ကမ်းကိုမသွားခင်မှာပြင်ဆင်ဖို့စင်ချင်ဖို့ရန်အတွက်မေတ္တာနဲ့ဝေငါနိုးဆော်ခြင်းပါတယ်ကြားနာတဲ့ဓမ္မမိတ်ဆွေအရောက်စရိုင်းရဲ့တတ္တမှာကိုရော့အဖို့လို့ငါရှင်တက်ဖို့ ਨੇ ကိုရော့အဖို့လို့ငါဒါလဲအတ္တတာအဆုံးထိရှောက်လန်းသွားဖို့ဖြစ်တယ်ဆိုတာဝေငါအားပေးလိုပါတယ်တယောက်ချင်းစီကိုဘုရားသခင်အသက်တပံကောင်းချီးပေးပါစေ
မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါ။ကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်။ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့။ကျွန်တော်တို့ကြည့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်။ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လည်းကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်၊ဥပုံနေ့ကိုဟောကြပါတယ်။ပြည့်ညတ်တရားကိုကျင့်ပွရအတွက်ဟောကြပါတယ်၊သင်ကြပါတယ်။ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖွင့်ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံ့တင်တဲ့ဩဝါဒဂိုင်းကရဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုလေ့လာဖို့လိုတယ်အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့ဆင်ခြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိရှဲဟာအကျင့်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အကျင့်ကောင်းတယ်။ပင်စိမ်းစမှုစီယာအသီးအရွက်ရှိသမျှကိုဆယ်ဖို့တဖို့ပေးတယ်။ငရုတ်သီး10တောင်းရှိရင်တတောင်းပေးတယ်။အကုန်လုံးအဦးသီးသောအသီးလည်းထဲ့တယ်။အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောเสียမရှိတော့အောင်ကိုပြည့်စုံတော်သူတယောက်ဖြစ်တယ်။ဒါကြောင့်ယောဟန်ကျမ်းအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ကျမ်းစာကိုပိညတ်တိကျမ်းအနာဂတ်တိကျမ်းကိုအင်မတန်ကျွမ်းကျင်တဲ့အတွက်ယုဒလူတွေအထဲမှာအရာရှိဖြစ်တယ်။ယုဒလူတွေအားလုံးထဲမှာကျမ်းစာနဲ့ပတ်သက်လာရင်ကျမ်းစာတက်ကျမ်းစာသိလက်တွေ့လဲကျင့်နိုင်တဲ့သူဖြစ်တဲ့အတွက်ယုဒလူထဲမှာယာထူးကြီးတဲ့ပုံကိုယ်တွေဖြစ်တယ်။အဲ့ဒီလောက်အကျင့်ကောင်းတဲ့ပုံကိုယ်လူကအခန်းကြီး18အငယ်7မှာတော့ဗာပြောလဲ။ခொနှစ်ရက်မှာနှစ်ရက်အစာရှောင်တယ်။တပတ်ကိုနှစ်ရက်အစာရှောင်တယ်။အဥ္စာရှိသမျှကိုဆယ်ဖို့တဖို့ထဲ့တယ်။တရက်ကို3ချိန်ဗိမာန်တော်မှာသွားပြီးတော့ဆူတောင်းတယ်။သူတို့ကျင့်ရမယ့်ကျင့်စဉ်တွေအများကြီးပဲ။သူတို့ပြောတဲ့အတိုင်းနဲ့တကယ်ကျင့်နိုင်တဲ့သူဖြစ်တယ်။ဒါကြောင့်မလို့သူတို့ရဲ့အကျင့်ဟာဘလောက်ကောင်းသလဲဆိုတာကျွန်တော်တို့ကြည့်တဲ့အခါမှာယူရလူတွေကအင်မတန်မှယုံကြည်လေးစားခံရတဲ့အထည်ဖြစ်တယ်ဆိုတာတမန်ကျမ်းစာထဲမှာအတိအလင်းကျွန်တော်တို့တွေ့ရပါတယ်။ဒီလိုအကျင့်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့သခင်ယေရှုကဗာပြောလေဆိုတော့မဿဲ23အငယ်33မှာမွေဆိုးအမျိုးသင်တို့သည်အပြစ်ငရဲမှအဘယ်သို့လွတ်နိုင်ကြမည်နည်းဒီလိုအကျင့်ကောင်းပေမဲ့ငရဲကမလွတ်ဘူးသင်ရင်ငရဲကြရမှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်ဖာရိရှဲရဲ့အကျင့်လောက်ဖာရိရှဲရဲ့ကြိုးစားအားထုတ်မှုလောက်နဲ့ကောင်းကင်ရောက်ဖို့မလုံလောက်ဘူးဖာရိရှဲတွေပညတ်တရားပညတ်တိကျန်အနာဂတ်တိကျန်ရှိသမျှကိုကျင့်တာဥပုပ်စောင့်တာလောက်တော့ပြောမနေနဲ့ဥပုပ်တစ်ခုထဲပဲစောင့်တာမဟုတ်ဘူးပညတ်တိကျန်အနာဂတ်တိကျန်မှရှိသမျှတော့ပညတ်တွေအကုန်လုံးကိုကျင့်တော်သူဖြစ်တယ်ဒါပေမဲ့ယေရှုပြောထားတယ်နော်ကယ်တင်ခြင်းမရဘူးတဲ့ဒါကြောင့်မလို့သင်ကျင့်နေတဲ့အကျင့်သင်စောင့်နေတဲ့ဥပုပ်လောက်ကတော့ဖာရိရှဲတွေကပြင်းအောင်ပြင်းသေးတယ်လို့ပြောရမယ်။အဲ့တော့သခင်ယေရှုကနောက်ထပ်ပြောထားပါတယ်။မဿဲအခန်းကြီး5အငယ်20မှာ။ဘာပြောလဲဆိုတော့သင်တို့ကျင့်သောအကျင့်သည်ဖာရိရှဲတို့နှင့်ကြမ်းပြုဆရာတို့ကျင့်သောအကျင့်ထက်မလွန်မသားလျင်သင်တို့သည်ကောင်းကင်နိုင်ငံတော်သို့မဝင်ရကြဟုငါအမှန်ဆို၏။ခရစ်တော်ကတမန်တရားဖြစ်တယ်เนาะ the truth တမန်တရားဆိုတာယေရှုမှာပဲရှိတယ်ပိညာတရားမှာမရှိဘူးပိညာတိကျမ်းမှာလည်းမရှိဘူးဓမ္မဟောင်းကျမ်းကအမှန်တရားလို့ခေါ်တယ်ခရစ်တော်ဟာတမန်တရားဖြစ်တယ်ဒါကြောင့်အမှန်တရားနဲ့အသက်ရှင်တဲ့ဖာရိရှဲတွေကတည်းကမရဘူးဒီမှာပြောထားပါတယ်ငါအမှန်ဆို၏တမန်တရားဘာအမှန်ဆိုတာလဲအခုခမရတို့ကျင့်နေတဲ့အကျင့်တွေဟာတဲ့ကျမ်းပြုဆရာတွေဖာရိရှဲတွေ
Shuda Bada Yi Gong Sambi, Pinyati Anagati Jansi Damiago, Jinai Le Turi, Jinni Le Ajinte, Kamyaya Ajinha, Long Ong Ta Ong Majinayan, Tenha Gongi Mayabu Lobiore. Azang Gongi Nangango Farisheri Mayabu Sura Tichari. Azang Tenha Gongi Nangango Yapo Yandre, Farisheri Long Ta Ong. ပြီးဆုံးအောင်တာ၍ကျင့်နိုင်တော်သူဖြစ်ဖို့လိုတယ်ဒီနေ့သမုဒ္ဒရာဝန္တထွာအတွက်ကျင့်ဖို့မပြောပါနဲ့ဖရာကြောင့်တော့အပတ်မှန်အောင်မတတ်နိုင်ဘူးပညာတော်၆ရာနဲ့၁၃ချက်တော့အလွတ်မရဘူးပညာတိကျမ်းနဲ့အနာဂတ်တိကျမ်းမှာရှိတဲ့ဖရာသခင်ပညာတော်တော်မှာအကုန်အစင်မတိဘူးဆိုရင်ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဘယ်နည်းနဲ့မှကောင်းကင်ရောက်ဖို့ရန်အတွက်မဖြစ်နိုင်ဘူး ကျမ်းစာကဒီလိုရှင်းရှင်းပဲပြောထားပါတေချာစင်စင်စီပါတေချာစင်စားရင်မိတ်ဆွေနားလည်သဘောပေါက်မှာဖြစ်တယ်အဲ့တော့ကြောင့်မလို့ကျွန်တော်အဲ့ဒီလိုမျိုးမကျင့်နိုင်မှန်းဘုရားသခင်ကတည်တဲ့အတွေ့ဘုရားသခင်ကကျွန်တော်ကိုယေရှုပြုဖို့ယေရှုခရစ်တော်အားဖြင့်ဤလောကကြွလာတယ်ယေရှုခရစ်တော်ဟာယေရှုပြုဖို့ဤလောကလာတာဖြစ်တယ် ဒါကြောင့်မလို့ယောဟန်ကျမ်းအခန်းကြီး3ကြည့်တဲ့အခါမှာနီကောဒင်ကိုသခင်ယေရှုခရစ်တော်ဖျားကကေတင်ချင်းကောင်းကောင်းပြန်ပြီးတော့ရှင်းပြထားတာတွေ့ရပါတယ်။ယောဟန်ကျမ်းအခန်းကြီး3မှာနီကောဒင်ကဖာရိရှဲကခရစ်တော်စီကိုလာပြီးတော့ခရစ်တော်ပြုတဲ့နမိတ်လက္ခဏာတွေကိုအံ့ဩတယ်။ဒါယိုယိုတာမန်တော့မဟုတ်ဘူး။ ဘာဖြစ်လို့လဲဆိုတော့ယေရှုလိုလုပ်နိုင်တဲ့သူတယောက်မှမတွေ့ဘူး။ယေရှုတပါးပဲဒီလိုလုပ်တယ်ဆိုတော့နှလုံးသားတော်တော်ကောင်းတဲ့နီကောဒင်ကယေရှုခရစ်တော်စီကိုလာတယ်ဆိုတာယောဟန်ကျမ်းအခန်းကြီး3အငယ်1ကနေစဖတ်ကြည့်ပါ။ဘယ်အချိန်လာလဲဆိုညအချိန်လာ။ဘာကြောင့်ညအချိန်လာတယ်လဲ။ဖာရိရှဲတွေမြောက်များစွာ ယေရှုကိုစမ်းကျင်နေတယ်ယေရှုကိုတိုက်ခိုက်နေတဲ့အချိန်မှာနီကောဒင်ကယေရှုစီကိုလာတယ်ဆိုတော့အပြစ်တင်ခါမှာသူများအပြောခါမှာဒါကိုမကြိုက်ဘူးဒါကြောင့်မလို့သူများတွေမမြင်နဲ့မသိတဲ့ညအချိန်မှာယေရှုစီကိုတိတ်တိတ်ကလေးလာပြီးယေရှုကိုချီးမွမ်းတယ်ယေရှုကိုချီးမွမ်းတဲ့အတွက်ယေရှုကဟုတ်တယ်မင်းသိတ်တော်တယ်လို့ယေရှုမပြောဘူး အငယ်သုံးပါယေရှုကဒုတိယမွေးချင်းကိုမခံတော်သူမိဒီကဖျားသခင်ဤနိုင်ငံတော်မမြင်ဟုငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏အကျင့်သိကောင်းတဲ့ဖာရိရှဲကောင်းကင်လုံးဝမရောက်ဘူးဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ထာဝရအသက်ရဖို့ကဒုတိယမွေးချင်းခံရမယ်အဲတော့ဒုတိယမွေးချင်းသိအရေးကြီးတာဖြစ်တယ်ကယ်တင်ခြင်းရဖို့သိအရေးကြီးတာဖြစ်တယ် ကျွန်တော်အမေအဖေကနေမွေးလိုက်တဲ့မွေးချင်းဟာစာတိမွေးချင်းဖြစ်တယ်ပထမမွေးချင်းကအပြစ်သားအနေနဲ့မွေးလာတာဖြစ်တယ်ဒါကြောင့်သေရင်လည်းရဲသွားမှာဒါကြောင့်ကျွန်တော်တို့ပြောင်းလဲဖို့လိုတယ်ဒုတိယမွေးချင်းခံဖို့လိုတယ်အဲဒီတော့ဒုတိယမွေးချင်းအကြောင်းကိုယေရှုကပြောတဲ့အခါမှာကြမ်းတက်ဖြစ်ပေမဲ့နော်ဖခင်ရဲ့ပြည့်ညက်တွေကိုသိလိုက်နာပေမဲ့ ယေရှုပြောတဲ့ဝိညာဉ်အရာကိုနားမလဲဘူးဒီကနေ့ပြည့်ညက်တရားကိုကြိုးစားအားထုတ်ကြင်ကြံတဲ့ဘာသာရေးကောင်းဆောင်တဲ့ဝိညာဉ်အရာကိုလုံးဝနားမလဲဘူးပြည့်ညက်ကိုပဲကြိုက်တယ်ခရစ်တော်ရဲ့ဝိညာဉ်နဲ့ပြောချင်တဲ့ဝိညာဉ်ရေးရာကိုသဘောမပေါက်ဘူးစာဒမနကလည်းသဘောပေါက်ဖို့အလိုမရှိပါဘူးနေကောအခန်းကြီးလေးအငယ်လေးမှာဖတ်တဲ့အခါမှာလူတွေကယ်တင်ခြင်းရဖို့လုံးဝစာဒံအလိုမရှိဘူး ဒါကြောင့်ကဘာမှရှိတဲ့လူတွေရဲ့ညံမျက်စိကိုစာတန်ကောင်းကောင်းဖုံးကွယ်ထားတယ်ဆိုတာကျမ်းစာထဲမှာအတည်လင်းပြောထားတယ်။ချစ်စွာသောမိတ်ဆွေ၊သင်ရဲ့အသက်တာကိုသင်ကယ်တင်ခြင်းတကယ်လိုချင်သလား။ကောင်းကင်ဘုံကိုသင်တကယ်ရောက်လိုသလား။ဝတ်ကြည်တန်းချီပဲပြည့်ညက်ကိုကျင့်တော်သူမဟုတ်ဘဲနဲ့တကယ်ဖျားပင်စင်တဲ့ကယ်တင်ခြင်းကိုခံစားချင်နေဆိုရင်သင်ဟာလိုက်ရှာဖို့လိုတယ်။ဒီမှာနီကောဒ
ခင်နိုင်ငံကိုမရောက်ဘူးလို့ယေရှုခရစ်တော်ဖခင်ကပြက်ပြက်တတ်တာပြောပါတယ်ဒီခါမှာနီကိုဒင်းလုံးဝနားမလည်ဘူး
ဘာလို့လဲဆိုစာတန်ကညံမျက်စိကိုဖုံးကွယ်ထားတယ်လေအဲ့ဒါကြောင့်သူသဘောမပေါက်ဘူးဒါနဲ့ယေရှုခရစ်တော်ဖခင်ကကျမ်းစာတမဟောင်းတစ်ကျွမ်းကျင်တဲ့နီကောဒင်ကိုတမဟောင်းကျမ်းနဲ့ပဲပြောပြတယ်ယောဟန်အခန်းကြီး3အငယ်14မှာမောရှေသည်တော၌မွေကိုမြှောက်ထားတဲ့ကဲ့သို့လူသားသည်မြှောက်ထားခြင်းကိုခံရမည်တမဟောင်းကာလတုန်းကမောရှေခေတ်ဣသရေလလူမျိုးတွေဂျုံဘဝကနေဖျားကယ်လွတ်လိုက်တဲ့အခါမှာဂျေစုတော်မချီးမွမ်းပဲနဲ့ညှီးတွားတယ်ဖျားကိုအပြစ်တင်တယ်မောရှေကိုအပြစ်တင်တယ်ဒီခါမှာဖျားသခင်ကမီးမွေအများကြီးစေလွတ်ပေးလိုက်တယ်မွေကြိုက်တဲ့အတွက်အစိတ်တွေတက်ပြီးတော့သေတဲ့လူကသေတယ်ခရီးမသွားနိုင်တော့ဘူးဒီအခါမှာမောရှေကဖျားသခင်ကသနာခံဆုတောင်းပြီးတော့ဖျားသခင်ပြောတယ်ကျေးဝါနဲ့မွေအယုတ်ကိုလုံးပြီးရင်တိုင်ပေါ်မှာမြောက်ထားပါအဲ့ဒီတိုင်ပေါ်မှာမြောက်ထားတဲ့ကျေးဝါမွေယုတ်ကိုကြည့်မြင်တဲ့သူဟာအစိတ်ပြေမယ်ဒါနဲ့မောရှေကမွေအယုတ်ကိုလုံးပြီးတော့ဘုရားစကားကိုနားထောင်ပြီးတစ်တိုင်ပေါ်မှာမွေအယုတ်ကိုမြောက်ထားပါတယ်ဣသရေလလူမျိုးတချို့လူတွေကယုံတဲ့အတွက်ကြည်ကြတယ်ကြည်ယုံလေးနဲ့အစိတ်ပြေသွားတယ်စေတချက်မှထိုးစရာမလိုစေတလုံးမှတောက်စရာမလိုဘူးဖះကမွေကိုလည်းမဖယ်ပေးဘူးစေးလည်းမကုပေးဘူးကျေးဝါမွေရုပ်ကလေးနဲ့ပဲဖះသခင်ဣတရေလလူမျိုးကိုကဲတယ်လွယ်လွယ်လေးပဲတိုင်ပေါ်မှာမြောက်ထားတဲ့အဲ့ဒီမွေအယုတ်ကလေးကိုကြည့်ရတာလွယ်လွယ်ကလေးပဲကြည့်လိုက်ရုံပဲဒါပေမဲ့လက်ပင်ခိုင်မာတဲ့ဣတရေလလူမျိုးတော်တော်များများကမကြည့်ဘူးဟေဒီဩဝါဒကျမအဲ့လိုပြောထားတယ်။ဒါကြောင့်မလို့ကျွန်တော်တို့ကယ်တင်ခြင်းဆိုတာအရန်လွယ်ပါတယ်။ဘာကြောင့်လဲဆိုရင်ဖယားသခင်ကိုယ်တိုင်ကယေရှုခရစ်တော်နေနဲ့လာကယ်တဲ့အတွက်အရန်ကိုလွယ်တာဖြစ်ပါတယ်။ဒီမှာဖတ်ကြည့်ပါ။ငယ်၁၄:၅မောရှိသည်တောနိုင်မွေကိုမြောက်ထားတဲ့ကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်။အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရတဲ့ရမည်အကြောင်းဒီမောရှေဂျေဝါမွေယုတ်ကိုမြောက်ထားတာဟာယေရှုရဲ့အရေးဖြစ်တယ်အဲ့ဒီအရေးကိုကြည့်တဲ့သူကခန္ဓာအစိတ်ပြေသွားတယ်ဒီကနေ့ခရစ်တော်ဖခင်အစစ်ကကျွန်တော်တို့အတွက်လက်ဝါးကားတဲ့ပုံမှာအသေးခံပေးပြီးဖြစ်တယ်အဲ့ဒီသားတော်ကိုယုံကြည်တာနဲ့သားတော်ယေရှုခရစ်တော်ကိုယုံကြည်တာနဲ့ပြည့်စည်ခြင်းမရောက်တော့ဘူးတဲ့ငရဲမသွားတော့ဘူးထာဝရအသက်ကိုရမှာဖြစ်တယ်ချစ်စားတော်မိတ်ဆွေသင်ဟာထာဝရအသက်ကယ်တင်ခြင်းအပြစ်လွတ်ခြင်းကိုတကယ်ခံစားခြင်းရဲ့လက်ဝါးကားတဲ့ပုံမှာသင်အတွက်မြောက်ထားတဲ့အသေးခံတဲ့ယေရှုခရစ်တော်ဘုရားကိုလက်ခံပါဒါဟာသခင်ယေရှုခရစ်တော်ဘုရားနီကောဒင်ကိုပြောနေတဲ့ကယ်တင်ခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကောင်းကင်ရောက်ဖို့ရန်အတွက်ပြညတ်တရားအကျင့်တရားဥပုပ်နှင့်အားဖြင့်မရဘူးယေရှုခရစ်တော်အားဖြင့်သာရတာဖြစ်တယ်ဆိုတာယေရှုဒီမှာတိတိကျကျသွန်သင်ပါတယ်ယောဟန်ကျမ်းအခန်းကြီး3အငယ်18လောက်အထိခရစ်တော်ဖခင်ကဒုတိယမွေးခြင်းနီကောဒင်ဟာကယ်တင်ခြင်းလိုတဲ့ဆိုတဲ့အကြောင်းကိုစက်တိုက်သွန်သင်ဝေငှသွားတာကိုကျွန်တော်တို့သိရပါတယ်ဒါကြောင့်ကောင်းကင်နိုင်ငံရောက်ခွင့်ရန်အတွက်လူလုံးလို့မရပါဘူးတမန်တော်ရှင်ပေါလုကလည်းဖာရိရှဲဖြစ်တယ်ဖိလိပ္ပိကျမ်းအခန်းကြီး3ကနေပြီးအခန်းကြီး3အငယ်5ကနေပြီးတော့မှကြည့်လိုက်ပါငါသည်ရှေ့ရမြောက်သောနေ၌အရေးဖြားသီးချင်းကိုခံရ၏ဣသရေလအမျိုးဗိညာမိန်အနွယ်ဖြစ်၏ဟေပြဲလူမှဆင်းသက်သောဟေပြဲလူစစ်ဖြစ်၏တရားအားဖြင့်ဖာရိရှဲဖြစ်၏ရှင်ပေါလုဟာတကယ်ဖာရိရှဲစစ်စစ်ဖြစ်တယ်ဖာရိရှဲစစ်စစ်ဖြစ်တဲ့တမန်တော်ရှင်ပေါလုကကိုယ်ကျင့်တရားအားဖြင့်ကယ်တင်ခြင်းမရဘူးဆိုတာသူအခိုင်အမာပြောပါတယ်ဥပုပ်နဲ့စောင့်တလားတော့မင်းမနေတော့နဲ့ဖာရိရှဲလေယူဒလူတို့မှာအကြီးဆုံးသောဘာသာရေးကောင်းဆောင်လေဒီလောက်ကျင့်နိုင်တဲ့ပုဂ္ဂိုလ်လဲပြညတ်တရားအဖြစ်ကယ်တင်ခြင်းမရဘူးလို့
အများကြီးသူပြောထားပါလေဂလာတိကျမ်းအခန်းကြီးနေ့အငယ်15မှာလူတို့သည်ပြညတ်တရားဤအကျင့်အာဖြင့်ဖြောင့်မတ်ရာသို့မရောက်ဘူးတဲ့ယေရှုခရစ်ကိုယုံကြည်ခြင်းအာဖြင့်ဖြောင့်မတ်ကြသည်ဒီမှာကြည့်ပါအဲ့တော့ကိုကျွန်တော်နားလည်ဖို့လိုတယ်ခုနဖိလိပ္ပိဩဝါဒကျမ်းမှာရှင်ပေါလုပြောတဲ့အရာလေးကိုနည်းနည်းပြန်ဆင်ခြင်ရအောင်သူဟာဘာသာရေးမှာဘလောက်ထိစိတ်အားကြီးလဲဆိုရင်အပြစ်တင်ဆရာမရှိဘူးတဲ့လုံးဝအပြစ်တင်ဆရာမရှိတော့အောင်ကိုပြည့်ညတ်တရားကျင့်နိုင်တော်သူဖြစ်တယ်ဒီလောက်ကိုကျင့်တရားကောင်းတယ်ဒီလောက်အထိတောင်သူ့ရဲ့အတ္တတာထဲမှာပြည့်ညတ်တရားကိုလိုက်နာနိုင်ပေမဲ့အဲ့ဒီပြညတ်တရားဟာသူ့ကိုမကယ်ဘူးဆိုတာသူဒီမှာသေချာတသက်ခံပါတယ်တမန်တော်ရှင်ပေါလုရေးတဲ့ဩဝါဒကျမ်းနေ့အများကြီးကိုဖတ်ပါပြညတ်တော်ကြောင့်ဥပုပ်ကြောင့်ကယ်တင်ခြင်းရတယ်ဆိုတာတခါမှမရေးဘူးတခါမှမတွန့်တင်ထားဘူးနောက်ဆုံးတော့သူပါပြောတယ်လေသခင်ယေရှုကိုသိတော်ပညာသာအမျက်ဆုံးဖြစ်တယ်အငဲတစဲမှာခတ်သိန်းသောအရာဟာအရှုံးကဲ့သို့ငါမှတ်လိုက်ပြီဘယ်လောက်အထိအရှုံးအထိမှတ်လိုက်တယ်လဲဆိုတော့သင်ချင်းကိုအောင်မြင်တဲ့ခရစ်တော်ဘုရားသခင်ကိုသူရတဲ့အခါသူလက်ခံတဲ့အခါမှာသူအသက်တာမှာအင်မတန်ဝမ်းမြောက်တယ်ဒါကြောင့်သူဘာသက်သေခံလဲဆိုတော့ပြည့်ညတ်တရားအပြင်ရတော့ကိုဤဖြောက်မှတ်ခြင်းကိုမကိုးစားပဲပြည့်ညတ်တော်ကြောင့်လူရှိမှရတဲ့ယုဒဘာသာရဲ့ဘွဲ့ဖာရိရှဲအဲ့ဒါကိုသူအားမကုန်ဘူးဘာလို့လဲဆိုတော့ယောမ3အငယ်30မှာဖြောက်မှတ်တော့သူမရှိတယောက်မှမရှိလို့ပြောတယ်ဘယ်လောက်ကြင့်နိုင်ရင်လဲမဖြောက်မှတ်ဘူးဖယားသခင်ရှိမှ perfect ဘယ်သူမှမစုံနိုင်ဘူးအဲ့ဒါကြောင့်အဲ့ဒီနီးအပြင်ကောင်းကင်မရောက်ဒါကြောင့်ဒီနီးကိုသူလုံးဝအားမကိုးဘူးမကိုးစားဘူးလို့ကျမ်းစာပြောတယ်ရှင်းရှင်းလေးပဲရှင်ပေါလုကိုကျွန်တော်ဆရာလုပ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်ကသူ့ကိုဘုရားကကြီးစွာသောကာလမှာကြီးစွာသောကယ်တင်ခြင်းကိုဖွင့်ပြတာဖြစ်တယ်။အဲ့တော့သူပါပြောလေ။နောက်ပိုင်းမှာခရစ်တော်ကိုယုံကြည်၍ရသောဖြောက်မှတ်ခြင်းတည်းဟုသောယုံကြည်ခြင်းအတွက်ကြောင့်ဘုရားသခင်ပေးတော်မူသောဖြောက်မှတ်ခြင်းကိုကိုးစားတယ်လို့ပြောတယ်။အကြောင်းမလို့သင်ရဲ့အသက်တာမှာကောင်းကင်ရောက်ခြင်းနဲ့ကယ်တင်ခြင်းကိုရောက်ခြင်းနဲ့သင်ရဲ့ဝိညာဉ်နောင်တမလို့မှာဖျားပြင်စင်တဲ့အိမ်တော်ကိုတကယ်ရောက်ခြင်းနဲ့ဆိုရင်ယေရှုခရစ်တော်အားဖြင့်ဖျားပေးသောဖြောက်မှတ်ခြင်းကိုသင်လက်ခံဖို့လိုတယ်။တမန်တော်ရှင်ပေါလုကအဲ့ဒါကိုသူလက်ခံတယ်အတွက်သူနောက်ဆုံးတော့ဘာသက်သေခံလဲ။ကယ်တင်ခြင်းကယေရှုခရစ်တော်အားဖြင့်ပဲအဖက်အကန့်ကြီးနဲ့အငယ်ရှိမှယုံကြည်သောအားဖြင့်ယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏။ဥပုပ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူး။ပညာကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူး။ဘာသာရေးလိုက်စားသောကြောင့်ရောက်တယ်မပြောဘူးခြေဆူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ခြေဆော်တော်မိတ်ဆွေခရစ်တော်ဘုရားကိုအကျွမ်းမဲ့ကိုးစားပါခရစ်တော်သာကျွန်တော်ရဲ့ဖြောင့်မတ်ခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်ရဲ့ဆုံးလင်းခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်အပေငရဲကနေလုံးဝတွတ်မြောက်ပြီးကောင်းကင်နိုင်ငံကိုပို့ဆောင်နိုင်သောတဆူတည်သောဘုရားဖြစ်တယ်ဒီအရာကိုအလေးနဲ့ထားပြီးတော့မိတ်ဆွေရဲ့တက်တာမှာဆင်ခြင်ပြီးဒူးထောက်ပြီးသခင်ယေရှုခရစ်တော်ကယ်တင်ရှင်ဖြစ်လက်ခံပါဂိုင်းကနဘာသာရေးအယူဝါဒဟာကျွန်တော်တို့ကိုကယ်တင်ခြင်းမပေးပါဘူးကျွန်တော်တို့ကအာမခံချက်ပေးတာဟာသခင်ယေရှုတပါးတည်းပါဒါကိုတမန်တော်ကတိအလင်းဖော်ပြတဲ့အရာကိုမိတ်ဆွေအနေနဲ့ဒီကနေ့အယူဝါဒအဆွဲအလံအားလုံးကိုဖယ်ရှားပြီးတော့မှန်သောနှလုံးသားနဲ့ခရစ်တော်ဘုရားကိုကယ်တင်ရှင်ဖြစ်လက်ခံပါလို့မြတ်တာအဖြစ်ဝင့်ငှပါတယ်အားလုံးပေါ်မှာဖျားခင်ကောင်း